ဘာမှဆိုတဲ့တကားဘယ်ဟာလာတာတော့လို့ဘုန်းကြီးတို့စဉ်းစားကြည့်တဲ့အခါမှာအိန္ဒိယစကလုံးတစ်ခုကကူးဆက်လာတယ်လို့သူပြောရမှာဖြစ်တယ်။မြန်မာကတော့ခုတ်တူမျိုးတွေစရတဲ့တုံးနေတာဖြစ်တယ်။ဘယ်ဟာဘာမှဖြစ်လာတယ်လဲလို့ဆိုလို့ရှိရင်ဒီအာတန်တို့မဏိပူရာတို့နာမှာဗြဟ္မပုတ္တရာဆိုမြင့်ရှိတယ်။နော်ဗြဟ္မပုတ္တရာဆိုမြင့်ရှိတယ်။အဲ့ဒီဗြဟ္မပုတ္တရာမြေရဲ့ဒီဘက်ကိုအင်းဒီအလုံးသမိုင်းကြောင်းကိုလိမ့်လာဘူးတဲ့ကျောင်းသူကျောင်းသားတွေဆရာဆရာမတွေကောင်းကောင်းသိပါတယ်။နော်မြန်မာပြည်နဲ့အိန္ဒိယနိုင်ငံကိုတစ်ချိန်တုန်းကတွဲထားတာအင်္ဂလိပ်လက်ထက်တုန်းကနော်တွဲထားတာဒီရန်ကုန်တက္ကသိုလ်ကြီးတောင်မှကလကတ္တာယူနီဘာစီတီရဲ့အောက်ကလေရန်ကုန်ကောလိပ်လို့ခေါ်တာနောက်မှတက္ကသိုလ်အဆင့်ပေးတာအဲ့လိုတွဲထားတဲ့အချိန်တုန်းကမြန်မာရဲ့နာမည်ကဘာလို့ဆိုဗြဟ္မဒေရှာအခုဘင်္ဂလားဒေ့ရှ်ခေါ်တယ်လို့အိန္ဒိယနိုင်ငံမှာဗဒေရှာဗဒေတာဆိုတဲ့စကားလုံးကိုသုံးတာအခုတိုင်းဒေသကြီးများသုံးတဲ့စကားလုံးမယ်တူတူပဲသူတို့ကြတော့ဗဒေတာမြန်မာတွေကတော့ဗဒေတာယာစာဆိုတာတွေရှိတယ်လေအဲ့တော့မြန်မာပြည်ရဲ့မြေပုံသိကျင်လို့ရှိရင်အိန္ဒိယနိုင်ငံသွားတဲ့အခါမှာဘာရဏသီမြို့အလဲကောင်နေရာတော့မပြောတတ်ဘူးဘုံဒိဋ္ဌာတော့မေ့နေဘာရဏသီဘူတာတို့ပါဠိဘာရဏသီဘူတာတို့အဲ့တော့တိတ်မဝေးတဲ့နေရာမှာကြောက်စာတိုက်ကြီးတစ်ခုရှိပြေပုံကြီးရှိတယ်အဆောင်အဦးကြီးနဲ့ဒီစကြင်ကြောက်ပြားလို့ကြောက်ပြားကြီးပုံမှာအိန္ဒိယပြေပုံကြီးထွန်းထားတာရှိတယ်အဲ့ဒီအိန္ဒိယမြေပုံကြီးတွေမှာအာတန်ရဲ့ဒီဘက်မြန်မာပြည်မြေပုံအိန္ဒိယနဲ့တွဲထားအဲ့ဒီထဲမှာဘလူရေးထားတော့ဆိုဗြဟ္မဒေရှာဗြဟ္မဒေရှာနော်ဗြဟ္မဒေရှာဗြဟ္မဒေရှာဗြဟ္မဒေတာလို့သူပြောအောင်ဖတ်ပေါ့ပမာစကားနဲ့ပြီးဖတ်ရင်ဗြဟ္မဒေတာဗြဟ္မဒေတာလို့သူဖတ်တယ်အဲ့ဒီမှာဗြဟ္မဒေရှာဆိုတာမြန်မာကိုခေါ်ခဲ့တာတစ်ချိန်တော့အိန္ဒိယကကလားတွေနဲ့ဒီအိန္ဒိယလူမျိုးတွေနဲ့ပေါင်းဆက်ပြီးတော့ဒီဗြိတိရှတွေကမြန်မာပြည်ကိုအုပ်စိုးတဲ့အခါမှာအိန္ဒိယနိုင်ငံသားတွေကခေါ်တဲ့ဗြဟ္မာဆိုတဲ့စကားလုံးဒီအင်္ဂလိပ်ကမှားပြီးတော့ဘာမာလို့ခေါ်ပြန်တယ်အဲ့ဒါသူ့အမားတွေကြီးပဲကောင်းနော်အမားကြီးမထင်သူ့အတန်အတွက်မှားလိုက်တာဘာမှဖြစ်သွား